အဲ့ဒီဗီဒီယိုမှာတော့ကျွန်တော်တို့ curious stretch 2နဲ့ပတ်သက်ပြောဆက်ရှင်းပြမှာဖြစ်ပါတယ်။အဲ့တော့ stretch ဆိုတာအကစားကျွန်တော်တို့ဒဇုံတစ်ခုကိုဆွဲဆန့်ခြင်းလို့အိပဲရပါတယ်။အဲ့တော့ကျွန်တော်တို့ဒဇုံတစ်ခုကိုဆွဲဆန့်ခင်ဘာလို့ပြရမလဲဆိုရင် selection မှတ်ပေးရမှာ။အဲ့တော့ဒီ curious stretch 2မှာဆိုရင်ကျွန်တော်တို့ S selection မှတ်တဲ့ချိန်ကြာရင် selection option ဆိုတာရှိပါတယ်။အဲ့တော့ပထမဆုံးအနေနဲ့ကျွန်တော် S selection option ကိုဆာပြပြောရှင်းပြမှာဖြစ်ပါတယ်။အဲ့ပုံမှန်အဖြစ်တော့ဘောင်းဆိုရင် S selection box ကတွေ့ရမှာမဟုတ်ပါဘူး။ကျွန်တော်တို့အဒီကနေပြီးတော့ stretch 2ကိုလမ်းပြီးတော့ activate လုပ်မှသာလင်တူအားတွေ့ရမှာဖြစ်ပါတယ်။ ဆိုအကြံကြော်ဒီအတိုင်းပဲလုပ်မယ်ဆိုရင် first step ဒီနေ့ဒီအတိုင်းပြော section 2ကိုလည်းယူလိုက်မယ်။ Okay အဲ့တော့ section 2ကိုယူချင်းမှဒီမှာဘာပေါ်လာလဲဆိုရင်ညာဘက်မှာ stretch option ဆိုတော့ပေါ်လာတယ်ပြီးတော့ဒီဘက်မှာဘာလေးပေါ်လာလဲဆိုရင်အာဘာရီကို stretch match ထားလဲဆိုရင် select match ထားလဲဆိုတော့သူကဒီအတိုင်းပြောင်းသွားမှာဖြစ်ပါတယ်။အဲ့ကလေးတို့ကျွန်တော်တို့ face ကို select match လိုက်တယ်ဆိုရင်ဒီမှာ face တကူ select match တဲ့သို့မဟုတ်ဘောင်းဆိုရင်ကျွန်တော်တို့ h တကူကို select match လိုက်တယ်ဆိုရင်အာကျွန်တော်တို့ဒီဘယ်ဖက်မှာသူက h တကူ select match တဲ့ဆိုတော့ဒီမှာအနေပြောင်းမှာဖြစ်ပါတယ်။ โอเคအဲ okay, okay, so okay, N, ့တော့ကျွန်တော်တို့ဒီ option အကြောင်းလေးကိုဆက်ပြီးလေ့ရှိအောင်ကဲကျွန်တော်ဒီอันနေဘာလို့လမ်းမလဲဆိုရင် simply select to lane မျိုးယူလိုက်မယ်โอเค UPN number ကိုကျွန်တော်တို့ select မရတဲ့ချိန်ကြာရင် single click လည်းတွုန်လို့ရတယ်တွမှုဘောင်းဆိုကျွန်တော်တို့ Windows selection လည်းတွုန်လို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီ stretch 2တွုန်တဲ့ချိန်ကြာရင်တော့ Windows selection တွုန်တာပုံပြင်ကောင်းပါတယ် key ออเจอดีเนี่ยเนี่ยบาลูเลยဆိုရင်เอ่อဒီဖက်ကိုဆွဲပြီးတော့ကျွန်တော်ဆ ెలెక్ట్ လာမျိုးมาလိုက်มั้ยโอเค random select မျိုးအချိန်ခြင်ကြာရင်ဗားဒစ် select ဖြစ်လဲလို့လာမျိုးကြည့်မယ်ဆိုရင်ဒီမှာ vertex တကူ select ဖြစ်တယ်လ ᱮ vertex အကဒီမှာဒီအနေយ៉ាងလေးပါပြီးတော့ h တကူ select မှတ်တယ်လ ᱮ အဲ့တော့ဒီမှာ h တကူပြီးတော့ face တကူ select မှတ်တယ် face ကဒီမှာပြီးတော့ instance instance ဆိုတာကွန်ပိုန ెంట్ ကိုပြောတာပါအဲ့ keg ဒီနေရာမှာ group လည်းတုံးရှင်တုံးလို့ရပါတယ်အဲ့တော့အားတကူ select မှတ်တယ်လို့သူကပြောနေရပါ ပြီးတော့ကျွန်တော်ဒီပုံမှာရှိနေတဲ့ stretch option လမ်းပြောကြည့်မယ်ဆိုရင်ပထမဆုံးအဘောင်ပြောရလဲဆိုရင် make unique လို့ပြောတာပါဒါအားဘောင်ဆိုင် tion component တွေတွေ့ပြီးအလောလောချင်းခြင်ကြရင်တုံးတာပါပြီးတော့ဒီဘက်မှာဆိုပါရေးထားလဲဆိုရင် stretch group the more component component the more group ကို stretch အလုပ်မလားမလုပ်လားလို့သူကပြောတာပါအကယ်လို့ဒီကောင်ကိုပိတ်ပြီးအလောလောမယ်ဆိုရင် group တွေ component တွေက stretch ဖြစ်မှာမဟုတ်ပါဘူးတွေ့ရင်းကောင်းပြီဒီဘက်မှာရှိရ face ဆိုရင် dual face ကိုလည်းမျိုးပိတ်လိုက်တဲ့ဆိုရင် face တွေက stretch ဖြစ်မှာမဟုတ်ဘူးပြီးဒီဘက်မှာရှိတဲ့ h ကိုလည်းမျိုးပိတ်လိုက်တဲ့ဆိုရင် h တွေက stretch ဖြစ်မှာမဟုတ်ပါဘူးတနည်းအားဖြင့်ဆွဲဆန့်လို့ရမှာမဟုတ်ပါဘူးဒုတိယလကောက်ဘက်ဒီမှာရှိနေတဲ့ vertex ကိုကျွန်တော်လည်းမျိုးပိတ်လိုက်မယ်ဆိုရင် f vertex တွေကအလုပ်လုံးမှာမဟုတ်ပါဘူး okay ကျွန်တော်ဒီကနေပြီးတော့ demonstrate လုပ်ပြပါမယ် okay ဆလမ်မဲ့တဲ့ချိန်ကြာရင်တော့ကျွန်တော်အကုန်လုံးဆလမ်မဲ့လို့ရပါတယ် okay ကျွန်တော်ဒီကနေပြီးတော့အာဒီမှာ group the more component ကိုကျွန်တော်လည်းမျိုးပိတ်လိုက်မယ်ပြီးတော့ slash အကုန်လုံးမိုင်းအောင် โอเคအဲ့တော့ select မရမယ့်ဆိုရင် select ကြီးကအားလုံးဖြစ်သွားပြီဒါပေမဲ့ကျွန်တော်တို့ stretch လုပ်မယ်တနည်းအားဖြင့် move လုပ်မယ်ဆိုရင်လုပ်ကြည့်ကြအောင်ဒီမှာ click လိုက်ပြီးတော့ mouse ကိုကိုင်ချိန်တဲ့ဖက်လည်းမျိုးဆွဲလို့ရပါတယ်အဲ့တော့ click နှိပ်မယ်โอเคအဲ့တော့မြင်တဲ့အတိုင်းပါပဲကျွန်တော် face ရွေးထားတယ်ပြီးတော့ဒီ line ရွေးထားတယ်ပြီးတော့ဒီ vertex ကရှေ့ထွက်လာတာတွေ့ရပါမယ်ဒါပေမဲ့ဒီဖက်မှာရှိနေတဲ့ group the component ကဘောင်စိရွေးထားခြင်းမရှိပါဘူးဘာကြောင့်မလုပ်လဲဆိုရင်ဒီပေါ်မှာရှိနေတဲ့ option လမ်းမျိုးပိတ်ထားတဲ့အတွေ့အကြုံလို့ပါ okay one more time จอง contour set နေလိုက်မယ်.ကြည့်ဒီတစ်ခါကြောင့်မလုပ်မလဲဆိုရင်အဲ group ဒီ component ကိုလမ်းဖုံးလိုက်မယ်.ဒီတစ်ခါ face ကိုလမ်းပြီးတော့ပိတ်လိုက်မယ်.ပြီးရင်တော့မလို့ကြောင့်မလုပ်မလဲဆိုရင်ဒီကောင်အလုံးကို select မှတ်လိုက်မယ်. select မှတ်ပြီးတော့ကျွန်တော်ပြန်ပြီးတော့ရွှေ့ကြည့်ကြအောင်.အဲတော့ကြည့်တဲ့နေရာ clean up ပါ.ပြီးတော့ moss ရွှေ့ပြီးတော့ distant လည်းရွှေ့ချင်ရိုက်လို့ရတယ်.ဒီ component ပေါ့ဆို free hand နဲ့ကိုကြည့်တဲ့နေရာလေးလမ်းပြော clean နေလို့ရပါပါ. okay အဲတော့မြင်တိုင်းပါပဲ.ဒီမှာ component group ရွှေ့သွားပြီ. line h ရွှေ့သွားပြီ. vertex ရွှေ့သွားတယ်.ဒါပေမဲ့ face ဒီရွှေ့သွားခြင်းမရှိပါဘူး. โอเค error ဆက်လိုက်ပြီးတော့ကျွန်တော်တို့ andu ပြန်ပြည့်ရလှုပ်လိုက်မယ်လှုပ်ပြည့်ချိန်ကြရင်သူ့ပြန်ပြည့်တော့ဖွင့်မယ်ဒီတစ်ခါကျွန်တော်တို့ဘာလို့လဲဆို H ကိုလည်းမျိုးပိတ်လိုက်မယ်ပြီးတော့ one more time ကျွန်တော်ဘာလို့လဲဆိုရင်ဒီ component group t လည်းမျိုးဆွဲလိုက်မယ်ပြီးတော့ move လုပ်ကြည့်အောင်โอเค showroom ဒါမယ် vertex 3เนี่ยဒီကောင်ကြီးရွှေ့သွားတယ်ဒါပေမဲ့ h ဒီ location နဲ့ຢູ່တာချင်းမရှိပါဘူးကျွန်တော်ဒီကနေပြန် andu ပြန်ပြည့်ရလှုပ်လိုက်မယ်ပြီးတော့ဘာလို့လဲဆိုရင်ကျွန်တော်ဒီကနေပြန် vertex ကိုလည်းလည်းမျိုးဆွဲလိုက်ကြည့်ကြအောင် โอเคအဲ့တော့ vertex လေး select ဖြစ်သွားပြီပြီးတော့ journey အနေပြီးတော့ line မျော move လုပ်ကြည့်ကြမယ်โอเค sorry ကျွန်တော်ဒီကနေပြီးတော့အပေါ်မှာ vertex option လမ်းပြောပိတ်ဖို့လုပ်နေပါတယ်ကြည့်ကျွန်တော်ဒါလေးကိုဖြတ်လိုက်ပါမယ် name message နှောင်းနေတယ်ပြန်ပြီး select 2ယူမယ်ယူပြဲချိန်ကြရင်ကျွန်တော်တို့ h ကိုဖန်လိုက်မယ်ပြီးတော့ဒီကနေ vertex ကိုလည်းမျောပိတ်လိုက်ပါမယ်ပြီးတော့ select မှတ်မယ် select မှတ်ပြီးတော့ရွှေ့ကြည့်ကြအောင်โอเค object 3ခုလုံးယူထားတယ်ဒါပေမဲ့ဘောင်းဆိုင်ဒီ vertex ဒီယူထားခြင်းမရှိပါဘူး โอเคเออ stretch logic เฉยๆจ่ายเองกูอ่ะ bear of bear line bear face เนี่ย bear h bear component กูไม่ล้วยเสียခြင်းรู้บ้างสูยยินเดี๋ยวนี้แลมบิโอปိတ်ลงได้บาระไอ้คือดีมาปိတ်ธรรมเลยสูยไอ้ object ไอ้ entity นี้อยู่ต่อมาไม่เข้าป่าวจันดาไปอยู่ต่อมาဖြစ်ပါတယ်แกจอเนี่ยไม่รู้เลยเลยเลยสูยตัวแลมမျိုးဖွင့်ไล่มั้ยแกเออဒီမှာရှိနေတဲ့ component လေးကိုแลမျိုး stretch လုပ်ကြည့်ကြအောင် और दी स्ट्रेच ကဘောင်စေကြော်ရဲ favorite 2လေးကြော်လို့ရပါတယ်တော်တော်လေးအသုံးဝင်ပါတယ်။အော်ဒီကောင်ဆိုရင်ဗာဖြစ်နေလဲဆိုရင်ကျွန်တော် component ဖြစ်နေပါတယ်။အော် right click ကြည့်ပြောဒီမှာကြည့်မယ်ဆိုရင် edit component လက်အဲဒီပြဲ component ဖြစ်နေလို့ပေါ့နော်။ Okay အဲ့တော့ကျွန်တော်တို့ဘာလုပ်လဲဘာလုပ်လဲဆိုရင် render view select 2ယူလိုက်မယ်။ Okay ဒါ၄ခုပိတ်ထားရပဲဆိုကြပါစို့ကျွန်တော်ဒီအနေနဲ့ line ပြော slab map မယ်ပြီးတော့ move လုပ်ကြည့်ကြအောင်။အဲ့တော့မြင်တဲ့အတိုင်းပါပဲဒီပုံမှာရှိနေတဲ့ option တွေပိတ်ထားမယ်ဆိုရင်ဒီကောင်ဒီ stretch ဖြစ်မှာမဟုတ်ပါဘူး။ Okay အဲ့တော့ကျွန်တော်ဒီအနေနဲ့ပြန်ပြီးတော့တို့ဖွင့်လိုက်မယ်။ elfm view box ပြန်ပြည့်ဆလက်မှတ်မယ်အဲ့တော့ကျွန်တော်တို့ကတ်တဝတီဆလက်မှတ်လိုက်မယ်ပြီးတော့ကျွန်တော်တို့ရွှေ့ကြည့်ကြည့်အောင် click နိုင်မယ်ပြီးတော့ mouse ကိုလည်းရွှေ့လိုက်မယ် okay အဲ့တော့မြင်တယ်ဒါပေမဲ့ဒီကောင် component ဖြစ်နေတဲ့ပုံမှာအောက်မှာလည်း box ရေး same component တခုရှိတယ်အဲ့တော့အဲ့ component တစ်ခုလုံးကဒီတစ်ခုပဲตัว user ချင်းဖြစ်ပါတယ်အပ္ပါကြောင့်ဆိုရင်ကျွန်တော်ဒီကနေပြီးတော့ make unit ဆိုတော့ option လည်းမျိုးဖွင့်ထားတဲ့အဲအတွဲကြောင့်မလို့ပါ ကျကျွန်တော်ဒီอันပြီးအောင်ဒုလို့လိုက်မယ်คอมโบ टाइम ကျွန်တော်တို့ဒီ make unit ကိုပြန်ပိတ်လိုက်မယ်ပြန်ပြီးော stretch လို့ကြည့်ကြည့်အောင်အဲ့တော့ component အနေနဲ့တော့ဘောင်းဆိုင်ကိုໃຊ້တဲ့ component ကိုလမ်းပြီးော stretch လို့လို့ရပါတယ်အော်ဒီခုံမလားမင်းလုံးမဆုလို့ပါဘူးကို modeling လုပ်တဲ့ချိန်ကြရင် component တွေအများကြီးရှိပြစေအဲ့တော့ component တစ်ခုအပြောင်းနာနေဘောင်းဆိုင်နောက်တစ်ခုပြောင်းစိတ်ခြင်းရင်ဒီ make unit option လမ်းပြီးောပိတ်ပါ အဲဒီမှာကလစ်နေ့မယ်ပြီးရောမောက်ရွှေ့ပြီးရောဒီဘက်ရွှေ့လိုက်မယ်အဲ့တော့မြန်တဲ့အတိုင်းပါပဲကြောင်းဒီ component ကိုအဲဒီနေရာပြီ stretch လုပ်ရတဲ့ချိန်ကြရင်သူနဲ့တူတဲ့ component ဒီဘက်အောင်ဆိုဒီဘက်မှာ automatic ကို stretch ဖြစ်သွားရှင်းဖြစ်ပါတယ် Okay အဲ့တော့ keyboard ပေါ်လေးကြောင်းဒီနေရာနေပြီးတော့ and2 လုပ်လိုက်မယ် ကဲအာဘယ်လိုမျိုးချိန်ချရင်ပိုပြီးတော့သုံးဝင်လဲဆိုရင်အဲ့တော့ကျွန်တော်တို့အာဒီလိုပေါ့နော်ကိုကဘရင်ပေါက်တွေတကားပေါက်တွေဆွဲလိုက်တယ်ဒါပေမဲ့အာဒီမှာရှိနေတဲ့အပေါက်ကမချိန်ချင်ဘူးပေါ့နော်ဒီဘရင်ပေါက်တွေဒီမှာတကားပေါက်တွေရဲ့ size ကိုပဲနည်းနည်းလေး stretch လုပ်ပြီးရောဆွဲဆန့်ခြင်းတယ်ဒီနေ့ပြဆွဲချုပ်ခြင်းတယ်ဆိုရင်ရပါတယ်အဲ့တော့ stretch ကအာဆွဲဆန့်တာနေမဟုတ်ပါဘူးဘာလို့ဆိုရင်ကျွန်တော်တို့ဆွဲချုပ်တဲ့ချိန်လေရပါတယ် Okay အဲ့တော့ကျွန်တော်ဒီကောင်ဆက်လက်မှတ်ပြီးတော့ဒီဖက်လေးနည်းနည်းတို့အောင်အဲ့တော့ကျွန်တော်ဒီနေ့ပြီးတော့ အဲမ uh, so ma okay, er ေဂျူနီအော e, so ့ရှင်ကိုဖ e, ိနှာ are, main, nou, းလ uh, ိုက်မယ်ပြီးတော o, no, so h, ့ဒ so ီကနေလမ်းပြဆ ెల က်မှတ်မယ်โอเคအဲ့တော့ဆ ెల က်မှတ်တဲ့ချိန်ကြာရင်ကျွန်တော်ဘာလို့ဝင်တာလဲဆိုရင်ဒီအရှိကတက္ကသပောက်ပဲဆ ెల က်မှတ်ရှင်းပါတယ်ဒါပေမဲ့နောက်မှာ face ရှိနေတော့အဲသူကတော့ face ကိုဆ ెల က်ဖြစ်သွားပါတယ်အဲ့တော့အမျိုးချိန်ကြာရင်ကျွန်တော်ဘယ်လိုလုပ်သင့်နှုံးဆိုရင်ပထမဆုံးအနေနဲ့ကိုဆ ెల က်အဲ မမဲဒီနေရာပြီ stretch လုပ်မယ့် object ကိုကြိုတင် select မှတ်ထားပေးပါဒီလို click လိုက်ပြီးမှဘောင်းဆိုရင်ကျွန်တော်တို့ဒီနေရာနေပြ select to activate လုပ်ပါအဲ့ချိန်ကြာရင်ကျွန်တော်တို့နောက်မှ object ရှိတယ်ဆိုရင်လည်းဒီကောက်ကိုပဲ select လုပ်ပေးပါပါအဲ့တော့ကျွန်တော်ဒီနေရာနေပြီးတော့ window selection နဲ့သူ့ကို select မှတ်လိုက်မယ် okay error ပြီးရင်ကျွန်တော်တို့ဒီမှာ click နှိပ်ပြီးတော့ဒီ property ဆွဲဆန်းလိုက်မယ်အဲ့တော့မှန်ကဲတော့ဒီ object ကအရင်လေးပါတယ်ကျွန်တော် online နေပြ download ချထားရတဲ့ဟာပါ โอเคแล้วดีๆบ่าวสังค์ตัวซวยเสร็จนัวมาพี่แก1 okay, mood time พี่รอดิปั๊กโกแลมยอสเลลเอาแมซอรี่เอาเซเลคชั่นมาได้ชิงจ่ายเทชาลิกิวใส่ไปบาแกจารย์เราบาลุหมดเลยสุปรมาสุงตู้เวเซเลมัดทาไล่แมพี่รอจอเนี่ยนี่บิโอสเตรชทูแอคติเวลเอาไล่แมพี่มาดิโลสเลมัดแมโอเคสมปีบิ အဲ့တော့ကျွန်တော်ဒီမှာ base point လေးယူမယ်။အဲ့တော့ကျွန်တော်တို့ keyboard ပေါ်ကနေပြီးတော့ x ဝင်ရိုးပေါ်မှာမျိုးလေး lock လုပ်လို့ရပါတယ်။ကျွန်တော်ဒီရက်နေပြီးတော့ x ဝင်ရိုး lock လုပ်လိုက်မယ်။ right arrow key နှိပ်ပြီးတော့ပြီးတော့ဒီအစွန်လေးကို click နှိပ်လိုက်မယ်။ okay အဆင်ပြေသွားပြီ။ကြည့်အဲ့တော့ကျွန်တော်ဘာလုပ်ဖို့လို့လဲဆိုရင်ဒီအပေါကိုဆွဲဆန့်ဖို့လုပ်ပါမယ်။အဲ့တော့ select မှတ်မယ်ပြီးတော့ကျွန်တော်တို့အဒီအပေါနေပဲ select မှတ်ပြီးတော့ဆွဲဆန့်လိုက်ပါမယ်။အဲ့တော့ panel ရရှိတဲ့အားတွေတော့ဆွဲဆန့်တဲ့ချိန်ကြာရင်တော့ panel တစ်ခုနဲ့တစ်ခုရဲ့ distance တော့တူမှာမဟုတ်တော့ပါဘူး။ โอเคแล้วเดี๋ยวเรามาเจอเอ่อ vertical log โหลดเลยมั้ยอเบโรกีနေပြီးတော့ပြီးတော့ဒီซูนคลิกနေเลยมั้ยโอเคอ่ออธิบายแล้วพี่อ่อဒီပုံစံမနော်ကိုယ်အပောင်းဆိုရင်အပောက်ဒီဒီညာပြည့်မော်เดลရဲ့အပောက်တွေရဲ့ site တွေကိုမချင်းရှင်ဘူး component တွေကို website ချင်းရှင်တယ်ဆိုရင်သူ့ရဲ့ geometry ပြောင်းလဲမှုမရှိစေဘယ်နဲ့ဒီပုံစံ stretch လုပ်လို့ရပါတယ်အော်ဒါမဲ့เนาะဒီ panel ကြီးပုံစံဆိုရင်တော့ panel ကြီးရဲ့ aqua way your okay. distance เนาะချိန်မှာဘောเนาะ โอเคเดี๋ยวเราบ่าวซิปฐม ස ုံဖြစ်တယ်ဆိုလို့ဆက်ရှင်ဒီအကြောင်းလေးကိုပြပြထားပါဘောเนาะအဆက်လျှော့ပြောပါပြောမလဲဆိုရင်ကျွန်တော်ဒီအနေမျိုး face bonding 2ကိုအာပြပြပါမှာကဲ address ဆိုရင်တော့ကျွန်တော်ဒီမှာမပါလောက်ထားလဲဆိုရင် wall ထောင်ထားတယ် demand thickness တော့၄ဖက်၄လမ်းလုံးမတူဘူး၃ဖက်ပဲတူပါတယ်ကဲကျွန်တော်ဒီအနေမျိုးပါလောက်မလဲဆိုရင် face bonding 2ယူမယ်အာယူပြီးတော့ကျွန်တော်တို့ဒီ face ကိုလည်းမျိုး clean နေမြင်โอเคမြင်တိုင်းမှာပဲကျွန်တော် clean ချိန်ချိန်ချိန်တူအ face ကနေပြီးဒီတော့ Dist so ye, uh, distant بلو အတွင်းမှာလည်းဆိုရင်ညာဘက်အောက်မှာရှိတဲ့အဲ့တက်မှတ်ထားတဲ့ distant အတွင်းမှာသူက bounding box လေးကိုသူကဖန်တီးပြမှာပါဒီပုံစံ box လေးကိုဖန်တီးမယ်မှာအဲ့တော့အဲ့မျိုးဖန်တီးပြရဲ့အချိန်ကြာရင်ကျွန်တော်တို့ကဘောင်းစဉ်အ box အတွင်းမှာရှိတဲ့ဟာကိုသူကဘောင်းစဉ် stretch လုပ်မှာပါတနည်းအားဖြင့်ဆွဲဆက်မှာပါခဲတော့ဘာလို့လဲဆိုရင်ကျွန်တော် base point ဒီမှာယူပြီးတော့ one way အတိုင်းကိုကြိုက်တဲ့ distant ကိုအော်ရိုက်လို့ရတယ်ဒီမှာ free hand line clinic လို့လည်းရပါတယ် ကဲပြန်ပြောင်းပြောင်းကြည့်ကြအောင်ကျော်ဒီမှာ click နှိပ်မယ်အဲ့တော့ base point ကိုဒီမှာယူပြီးတော့ mouse ကိုကျွန်တော်1မျိုးတိုင်းတွားပြီးတော့ကျွန်တော် 59b လောက်ရွှေ့ကြည့်ကြမယ် enter အဲ့တော့ bounding box အချင်း 59b အတွင်းတွားကျင်းသွားပါပြီ okay အဲ့တော့ဒီဖက်လည်းပြန်ပြောင်းဆန်းကြည့်ကြအောင်အော်ဒီမှာ click နှိပ်မယ်အ bounding box တွင်ရောက်တဲ့ဆိုရင်တွားဒီ face ရောအတွင်း face ဆိုတော့တွားရွေးမှာပါအဲ့တော့ base point ဒီဖက်ယူမယ်ကျွန်တော်ဒီဖက်ကိုဘလောက်ရွှေ့ချင်လဲဆိုရင် 59b ရွှေ့ချင်တယ်အဲ့တော့ 59b တွားရွေးတွေ့မှာပါ โอเคอဲတော့နောက်ခါကျောင်းတော့မလုပ်လို့လေဆိုရင်ဒီဖက်နဲ့ညံကိုဒီဖက်နဲ့ကျင်းချင်ပါလေ။ကဲအဲတော့ကျွန်တော်ဒီရနေပြီးတော့ဒီ face ဆိုပြန် click နိုင်မယ်။ပြီးတော့ basement လေးကိုဒီမှာယူမယ်ယူပြီးတော့ဒီဖက်ရွှေးမယ်ရွှေးပြီးရဲ့ချိန်ကြရင်ကျွန်တော်ဘယ်လောက်လို့ရှင်လဲဆိုရင်10 field လောက်လို့ရှင်တယ်ဒီဖက်ကို။โอเคအဲတော့မြင်တဲ့အထဲမှာပဲကျွန်တော် error တော်တော်ပါပြီဘာကြောင့်မလို့လဲဆိုရင်ကျွန်တော်ရဲ့ bounding box ကအဲဒီ wall တစ်ခုလုံးကိုမချုံမိပါဘူး။အဲတော့ပြန်လုပ်ပြမယ်။ အဲ့တော့ကျွန်တော်ဒီနေ့ဘောင်ဘောက်ဆီမှာပြီးရောကလစ်နှိပ်မယ်အဲ့တော့မြဲတိုင်မှာပဲကျွန်တော်ဆံဒီကိုလမကြိုကြော်လေးပဲရှိတယ်ဘောင်ဘောက်ဆီတက်နက်စ်ကကျွန်တော်ဒီနေရောင်ဘလောက်ဆွဲထားလို့ဆိုတဘီဆွဲထားပါ။ကြည့်အဲ့တော့ဘောင်ဆင်းကျွန်တော်ရဲ့နေရောင်ရဲ့တက်နက်စ်တက်ပုံပြီးတော့ကြီးပို့လို့ပါတယ်ဘောင်ဘောက်ကအဲ့တော့ကျွန်တော်အာကီးဘုတ်ပေါ်ကနေပြီးတော့1.5ဖီလောက်ရိုက်လိုက်မယ် โอเคลงว่าชมပြ e ီးတော့ဘီโอเคအဲနောက်ပါတော့ကျွန်တော်တို့ဒီ wall တစ်ခုလုံးလမ်းဖြည့်ရှွေလို့ရပါဘီကြည့်ကျွန်တော်ဒီဘက်ကို5 ft တော့ရွှေ့မယ် enter โอเคတော့ wall တစ်ခုလုံးတို့ရွှေ့တမအတွေ့ရပါမယ် အဲ့တေ <iday>, ာ no liebe, <pi> no ့ဒ <pi> so so, so nice ီမှာနောက်တစ်ခုပြောချင်တာကပါလေဆိုရင်ကျွန်တော်တို့ facebook line2 တုံလိုက်ချင်းဂျိုင်းဒီ face တွေက blur high ရှိနေပါသေးဒီဒီ box ဆက် f face တခုလုံးက box ဆက်ခြုံမိပါတယ်ဥပမာအဖြစ်ဆိုကြပါစို့ကျွန်တော်ဒီကနေ့ပြောပါလို့လဲ့မလဲဆိုရင်ကျွန်တော် push bone line ပြီးတော့ပေါ်ဆွဲတင်လိုက်မယ်ဆွဲတင်ပြီးချင်းဂျိုင်းပြန်ပြီးတော့ကျွန်တော်ဒီကနေ့ပြီးတော့ facebook line2 ပြင်မယ်ဆိုကြပါစို့ပြီးဒီမှာ clean နေလိုက်မယ်အဲ့တော့မြင်တဲ့အတိုင်းပါပဲကျွန်တော် bounding box ဒီဒီ height တခုလုံးကိုသူကခြုံမိပါတယ်အဓိကကတော့သတိထားရမှာပါလေဆိုရင်အာဒီ thickness လေးပေါ့နော်တနည်းအားဖြင့်သူကတော့ဒီမှာရေးထား bounding height လို့ရေးထားတယ် bounding height ကသူနားလဲတာကတော့ဒီ aqua way လေးသူကနားလဲတာ အဲကျွန်တော်ပြောချင်တာကဘောင်စတီဟိုက်တခုလုံးချုံပြီးရလို့ပြောချင်တာပါ။အဲ့တော့ဆက်လက်ပြီးတော့ကျွန်တော်နောက်တစ်ခုပြောချင်တာကဘာလဲဆိုရင်ကျွန်တော်တို့ဒီ face bounding 2 3လေးခြံကြရင်အဲ့ဒီ face မှာ bounding box တွေတင်ရပြေတကား box တွေပါတယ်ရှိတယ်ဆိုရင်လေသူကအဲ့အရာတွေအားလုံးကိုလဲတပြန်လေသူကွှေ့ပေးပါဗျ။ကဲအဲ့တော့အဲ့ဒါကိုဘောင်စတီအာ face မှာလမ်းပြောဆန်းကြည့်ကြအောင်ကျွန်တော်ဒီအနေပြဘာလုပ်လဲမလဲဆိုရင် face bounding 2ယူနိုင်မယ်ပြီးတော့ဒီမျက်နှာပြင် clean နေနိုင်မယ်။ ဒီကိကလင်းနေပြီးတော့ဒီနယံကိုကျောင်းအတွင် شويه အပြင် شويه ရပါတယ်အဲတော့ကလင်းနေပြီးကျောင်းအပြင်ဖက်ကိုပဲဘလောက်ရွှေလိုက်မယ်ဆိုရင်10 feet လောက်ရွှေကြည့်ကြအောင် enter အဲတော့မြင်တယ်မှာပဲကျွန်တော်တို့ face တနေရာပြအဘောင် ning box တွေမှာရှိတဲ့ object တွေအလုံးအပေါင်းဆိုရင်ရွှေ့သွင်းတာအတွေ့ရပါမယ် โอเคအဲ့တော့နောက်ဆုံးအနေနဲ့ကျွန်တော်ဒီမှာရှိနေတဲ့ box bounding 2အကြောင်းပြပြပါမှာဖြစ်ပါတယ်အဲ့တော့သူကတော့ဘောင်းဆိုင် selection method ရဲ့ချင်ကြာရင်ကျွန်တော် rectangular ပုံစံ box site တစ်ခုဆွဲပြီးတော့ selection map ရတာဖြစ်ပါတယ်အဲ့ channel concept ကြီးကတော့အကုန်လုံးတူတူပါပဲကြည့်ကျွန်တော်ဒီကနေဘာလို့လုံးလုံးလဲလဲဆိုရင်အဲ့ဒီ box bounding 2လေးကိုလမ်းပြီးယူလိုက်မယ်ယူပြီးတော့ကို stretch လုပ်ခြင်းနဲ့ဒီမှာဘောင်းဆိုင်ရွှေ့ခြင်းတဲ့ object ကိုကိုကျွန်တော်ဘာလို့ပြရမလဲဆိုရင်အဲ့ဒီ box လေးဆွဲပြီးတော့ selection map ပြအောင်မှာဖြစ်ပါတယ် အဲ့တော့ကိုရွှေ့ချင်တဲ့ object ဒီไอ้ box တွင် shift ပို့လိုပါတယ်။ကြည့်စုကြပါစို့ကျွန်တော်ဒီမှာ shift နဲ့အပောက် wall ဒီ brand box ရောအောက်ကိုလမ်းပြရွှေ့ချင်တယ်ဆိုကြပါစို့အဲစကြောင့်မရလို့မလဲ။ဆိုရင် DNA ပြီးတော့အာဒီကောင် power ဟောဗောနောတခုလုံးခြုံပြီးအောင်ဒီဖက်မှာ class name ပြီးတော့ mouse လေးရွှေ့ပြီးတော့ဒီဖက်မှာလမ်းပြတော့ tag class name ။ Okay ဒီနေ့အချိန်မှာပဲသူဒီဘောင်အောင်ဆိုရင်ไอ้ bounding box တွင် power ပါဗီး။ Okay အဲ့တော့ bounding box ရဲ့ height ကို change ရင်ကျွန်တော်တို့ညာဖက် auto မှာလမ်းပြ change လို့ရပါတယ်။ โอเคอ้าวบอสตัวยောက်ไปแล้วส่วนนี้เราจะได้เนี่ยคลินิกป่ะพี่รอกูใช้ได้โลเคชั่นลงบิ้วชวยเลยได้ตัวมุบังส่วนดิสแทนแล้วกูใช้ได้ดิสแทนลงเมียวแยกเลยได้โอเคเจอญาบแบเอซวนเนี่ยชิมเลยสุดจะมาซุทูฟิลเอา Enter เออเนี่ยได้มาเป๊ะเราจะบรินพาว์ตัวโห้คันสอบได้ตอนนี้อ่ะพี่อปาว์ตัวยืดตัวเราတွေ့ရပါမယ် okay clean နေပြီးပြီးတော့အောက်ွှေ့မှာစကြမှာဆိုအဲ့တော့ကျွန်တော်ဒီနေပြီးတော့ဘလောက်ွှေ့မလဲဆိုရင်အာအောက်ကိုအာ3 feet လောက်ွှေ့မယ် enter အဲ့တော့မြန်တဲ့အတိုင်းမှာပဲ3 feet အောက်ရတော့ပါဘီ cancel လာပြီးတော့ကျွန်တော်ဘယ်ဘက်ထက်ွှေ့မလဲဆိုရင်ဘယ်ဘက်ထက်ွှေ့မယ် okay တော့ဒီလောလောအောက်ချုံမြေအောင်လည်းမြောဆလတ်မှာပါပြီးတော့ဒီမှာအာ base point ကိုကြိုက်တဲ့နေရာ clean နေပြီးတော့ mouse ကိုွှေ့မယ်ွှေ့ပြည့်ချိန်တိုင်းကိုလိုချင်တဲ့ပေလောက်မြောရနိုင်ပါတယ် Okay ကျွန်တော်ဒီကနေပြီးတော့3 ft တိုင်းမျောရေးလိုက်မယ် Okay တော့သူက3 ft ရွေတော့ပါ ಬಿ ။အခုလိုအစောင်းနဲ့ဟာဆလက်မတ်မယ်ဆိုရင်လည်းအဆင်ပြေပါတယ်။အဲ့တော့ကျွန်တော်တို့ဒီကနေပြီးတော့ clean name ပြီးတော့အာဒီ boundary ဒီနေ့ bounding box တဲ့အတွင်းရအောင်လုပ်ပါ။ဒါကလိုမရောက်ဘူးဆိုရင်ကျွန်တော်တို့ပြန်ပြောင်း selection မှတ်ပေးပါ။ Okay ကျွန်တော်ပြန်ပြောင်းဒီကောင်ကို select မတ်မယ်။အာဒီ polyline နဲ့တိုးလိုက်မယ်။ပြီးတော့ဒီမှာ clean name ပြီးတော့အာကိုယ်ချတဲ့ location မှာ clean name ပြီးတော့ mouse ကိုရှေ့ပြီးတော့ Okay 1 ft တော့ရှေ့မယ်ဆိုကြပါစို့။ โอเคเนาะอပေါ်ดูบล็อกอยู่รอดนี่แหละโซย1 fee อยู่รอดมาพี่เอ่อคือไอ้ပုံစံမဟုတ်ဘောเนาะဒီပုံစံစောင်းနေပုံစံสเล็ตแมတ်ရှင်တယ်ကျွန်တော်တို့ဒီ tools มาရှိပါတယ်။ Okay ကျွန်တော်ဒီအနေနဲ့ဘာလုပ်လိုက်မလဲဆိုရင် keyboard ပေါ်နေ tab key နှိပ်နေမြဲအဲ့တော့ဘယ်ဖက်အောက်တော့มาကြည့်မယ်ဆိုလဲသူဗายထားလဲဆိုရင် tab equal rotate rectangle လက်အဲ့တော့ဒီ rectangle ကိုကျွန်တော် rotate လုပ်ရှင်တယ်ဆိုရင် tab key နှိပ်ပါလို့သူကပြောနေတယ်။အဲ့တော့ကျွန်တော် keyboard ပေါ်နေ tab ပြီးနှိပ်လိုက်မြဲ แกแล้วจารย์တို့ဒီမှာ క్లిని ့နေမြဲပြီးတော့သူ့အဆောင်တိုင်း క్లిని ့နေမြဲ parallel ဖြစ်ဆန်မလို့ပါဘူးအဓိကဒီ boundary အတွင်းကြားယောင်ပြီးတော့ပါပဲပြီးတော့ဒီမှာねထဆောင်းပြီး క్లిని ့နေမြဲ okay အစဉ်ပြေတော့ပြီးပြီးတော့ကျွန် free hand နဲ့ကံရွှေးလိုက်မြဲဒီမှာ క్లిని ့နေမြဲအောက်လေးကိုနည်းနည်းရွှေးပြီးရင်ထ క్లిని ့နေမြဲအဲ့တော့မြင်တယ်ပါပဲသူအောက်ကိုရွှေးတော့ပြီးအဲ့တော့ဆက်ပြီး try ကြကြအောင် okay ဒီမှာ clean နေမယ်ပြီးတော့ boundary box ပြအောင်လုပ်မယ်ပြီးတော့ကျွန်တော်တို့เอ่อ DNA ပြီးတော့ဒီဖက်ကိုလည်းတိုးပြီးရွှေ့ရအောင် okay အဆင်ပြေသွားပြီအကေလို့ပေါ်ရွှေ့မယ်ဆိုရင်လည်းရပါတယ်အကေလို့ပေါ်အောင်ဆိုရင်ဒီပုံစံ rectangle နေပြပုံမှန်တိုင်း rectangle ဖြစ်နေနေဆိုရင်ကျွန်တော် tab key ပြောင်းပြောနှိပ်နေပါတယ်အဲ tab key နှိပ်ပြီးတော့ပေါ်အောင်ဆိုရင် arrow key rectangle နဲ့ပုံ rectangle ကြားမှာ switch လုပ်လို့ရပါတယ်ကဲတော့ဒီမှာ clean နှိပ်လိုက်မယ် okay clean ပြီးတော့ကျွန်တော်တို့အပေါ်ရွှေ့မယ်ဆိုကြပါစို့ okay သ okay, okay, ူပေါ်ယူတော့ပါဘီကြာတက်ကီးနေမြဲတက်ကီးနေပြည့်ချင်ကြရင်ပုံမှန် rectangle selection ဖြစ်အောင်လုပ်လ ्याय အောင်ပြီးတော့သူ select မတ်မယ်ပြီးတော့ကြောင်းဒီဖက်လေးနဲ့ရွှေ့မယ် okay ယူတော့ပါဘီအကယ်လို့မဟုတ်ဘူးသူလုချင်လေးရရတယ် okay အဲ့တော့ကျွန်တော်တို့ဒီအောက်ထိကို select မတ်ဖို့လုပ်ပါမယ် okay ဆင်ပြေပြီပြီးတော့ click နေမြဲကြောင်းညာဖက်ကိုနည်းနည်းရွှေ့လိုက်မယ် okay ညာဘေးယူတော့ပါဘီ အဲ့ဒါတော့ဘောင်းဆင်ကျွန်တော်တို့ क्यूरी स्ट्रेच 2နဲ့ပတ်သက်ပြီးရှင်းပြထားတာပါ။ဟောတော်တော်လေးလည်းအသုံးဝင်တဲ့အတူဖြစ်ပါတယ်။